แกอป้องพัสยะกုံเตติแกอป้องพัสยะกုံเตติมาตาวะမျိုးแกโกมาตาวะမျိုးเสียชิ่ญญาเนาะซาโลเงเงรัวปုံแหนเลยเสียเอาจริงตั้วจริงตาวะမျိုးติเย2เย3เยป้องแม้เนกวาจังหวะเนี่ยเอาเสียไปเลยเนี่ย1 1 3เลยกระแน3แจเนาะเสียไปเลยไอ้3หมดเสียเอาป้องไปจังหวะเดียวกว่าป้องล่ะเลยเสียบลูป้องล่ะเลยส่วนบลูป้องล่ะเลยส่วนตัวอะอิญซงติ๊ดๆเนี่ยอิญป้องเลยป้ายอ่ะตองตองอ่ะป้องตองเลยเสียยิง600เลยนอกจากเดียวกว่าฉับป้องล่ะตัวบลูป้องล่ะเลยส่วนตัวบลูฉับป้องล่ะเลยส่วนติ๊ดอ่ะป้อง2อ่ะป้องตองหมดตัวนอกละกองตัวอิญซงป้องเลยဒီမှာလည်းတွေ့ရောတစ်အပေါင်းငါဘာပဲလဲ6ဟုတ်လားလေရောဒါဆိုရင်တောက်သူမျိုးအဖြစ်နှစ်ခုတော့ဘာပဲလဲအတူတူပဲဟုတ်လားလေရောဒီမှာဆရာတို့ထူးခြားချက်ကဘာတွေ့လဲဆိုတော့အရင်ပေါင်းတာအဲ့ဒါလေးပဲကွာအရှိတ်နှစ်ခုကိုအရင်ပေါင်းတာနဲ့နောက်သားနှစ်ခုကိုအရင်ပေါင်းတာနဲ့ဒါလေးပဲကွာဟုတ်လားလေရောအဲ့ဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုရင်ဖက်ဆက်တယ်လို့ခေါ်ဘာလို့ခေါ်လဲဖက်ဆက်တယ်ဒါဆိုရင်အက္ခါကိုဘာကုန်တက်တိလို့ခေါ်လဲဆိုရင်ဖက်ဆက်ရကုန်တက်တိလို့ခေါ်ဒါဆိုရင်တောက်သမီးကိုကနန်း၃လုံးပေးရမယ်ကွာအဲ့ကနန်း၃လုံးမှာတောက်သမီးကိုစိုက်တဲ့ကနန်း၂လုံးအရင်ပေါက်အဖေရပါလေအတူတူပဲကနန်း၃လုံးပေးရတယ်စိုက်တဲ့ကနန်း၂လုံးကိုအရင်ပေါက်မယ်ရလာတဲ့ဖြစ်တယ်ကကျန်တဲ့ကနန်းကိုပေါက်မယ်အဖေရပါလေအတူတူပဲရမလားလို့ဒါဆိုရင်အပေါင်းကအကုန်တက်တဲ့၂မျိုးတည်သွားပြီဘာနဲ့ပါလဲလဲဆိုရင်အပေါင်းဖလျားအကုန်တက်တဲ့နဲ့အပေါင်းဖက်ဆက်ရကုန်တက်ဒီအပေါင်းဖက်ဆက်ရကုန်တက်ဒီမှာကဲကနဲ့ဗနလုံးပဲပါလေနှလုံးအပေါင်းဖက်ဆက်ရကုန်တက်ဒီမှာကနန်းဗနလုံးပါလေသုံးလုံးပါရရမှာလို့အပေါင်းဖက်ဆက်ရကုန်တက်ဒီဆိုတာကဂွင်းလေးကိုရှေ့တစ်ဂွင်းလုံးရင်ပေါင်းတယ်ဟုတ်လားတပည့်ရောပြီးမှကျန်တဲ့ဂိင်းနဲ့ပေါင်းတယ်ဖက်ဆက်ရနောက်တစ်မျိုးကကြတော့နောက်ကနှစ်ခုအကျဉ်းဆုံးပေါင်းတယ်ပြီးတော့မှရှေ့ရတစ်ခုနဲ့ပြန်ပေါင်းတယ်ဆက်ပြောနားလဲနော်ဆက်သွားမလားတော့ပုံစံတက်လေးကိုကြည့်ကြည့်လိုက်ကနန်းဗနလုံးပေးတာလေသုံးလုံးပေးရတယ်အဲ့ဒီမှာရှေ့ကိန်းတစ်ခုကိုဆရာအရင်ပေါင်းလိုက်တယ်129ရတယ်ဒါဆရာပေါင်းပြတော့ဒါမျိုးကိုပေါင်းတက်ပြီလားကျားတဲ့အဖြေလေးကိုတရားကုန်နဲ့ထပ်ပေါင်းတယ်238ရဟုတ်လားလို့ရောနောက်တစ်ခုဒီကနန်းသုံးလုံးပဲရှေ့ကိန်းတစ်ခုမပေါင်းတော့နောက်ကိန်းတစ်ခုဆရာပေါင်းလိုက်တယ်ဟုတ်လားလို့ရော165ရပြီးတော့မှရှေ့ရကိန်းနဲ့ပြန်ပေါင်းတယ်ဘယ်လောက်ရ238မှာ8ဟုတ်လားတပည့်တော်ဒါဆိုရင်အပြင်တစ်ခုကတော့ဘာပဲလဲတေချာတစ်ခုကတော့အတူတူပဲဟုတ်လားတော့ရှင်းတစ်ခုကိုအရင်ပေါင်းလာနဲ့နောက်တစ်ခုကိုအရင်ပေါင်းလာနဲ့ဒါလေးပဲကိုရဒါဆိုရင်ဆရာကကိန်းကနန်းလေးစာသွင်းကြည့်မယ်ဒီမှာ A ကွာ B ကွာ C ဒါဆိုရင် A အပေါင်း B အရင်ဆုံးပေါင်းတယ်ပြီးတော့မှဆရာ C နဲ့ပေါင်းတယ်ရလာတဲ့အပြင်နဲ့ဒီမှာဆရာကိုစာသွင်းကြည့်မယ် A အပေါင်း B အပေါင်း C B နဲ့ C ကိုပေါင်းပြီးတော့မှရလာတဲ့အဖြစ်နဲ့အရှိရ A နဲ့ထပ်ပေါင်းမယ်အဖြစ်တစ်ခုကဘာပဲလဲအတူတူပဲအဲ့ဒါကိုဆရာတော်ကဘာကုန်တက်တိလို့ခေါ်လဲဆိုရင်အပေါင်းဖက်ဆက်ရကုန်တက်တိလို့ခေါ်တယ်ဟုတ်လားတပည့်တော်ဒါဆိုရင်တောက်မျိုးသိသွားပြီနော်အပေါင်းကကုန်တက်တိနဲ့မျိုးရှိသွားပြီလေနှစ်မျိုးအပေါင်းဖလျားကုန်တက်တိနဲ့အပေါင်းဖက်ဆက်ရကုန်တက်တိအပေါင်းထပ်ရကင်းဒီဘယ်လောက်လဲ၃ညရမှာလို့ဆက်သွားမှာလားကဲလေးပြင်ငန်းလေးကိုဆရာကသွားကြအရှိအဟာလေးကိုသားသမီးနားလည်မယ်ဆိုရင်ဒီပုံစံလေးက easy going လွယ်လွယ်လေးပဲရောဆရာစဉ်းစားကြည့်မယ်နော်လေးပြင်ငန်းလေးမတွေ့ခင်မှာအရှိအဟာလေးဆရာပြန်ပြောမယ်ဖလျားကုန်တက်လေးဆိုရင်ကိန်းကနဲ့ဗနလုံးပဲပါနှလုံးပဲပါဖက်ဆရာကုန်တက်လေးဆိုရင်ကိန်းကနဲ့ဗနလုံးပါလေသုံးလုံးပါကြည့်မယ်အောက်ပါညီများချင်းများတွေမိတိကုန်တက်တိကိုသုံးစားကြောင်းပေါ်ပြပါကာဒီ50နှစ်အပေါင်း x equal to a အပေါင်း52ဘာကုန်တက်တိဖြစ်မလဲသားသမီးကိုမကိုစဉ်းစားကြည့်လိုက်ဆရာမပြောပြတော့လွယ်လွယ်လေးနော် x အပေါင်း66 equal to 66 အပေါင်း x ဘာကုန်တက်တိဖြစ်မလဲသားသမီးစဉ်းစားကြည့်လိုက်ကားငယ်ရောဘာကုန်တက်တိဖြစ်မလဲကားကြီးရောဘာကုန်တက်တိဖြစ်မလဲသားသမီးအရှိရဆရာရှင်းတာလေးကိုနားလည်မယ်ဆိုရင်ဒီကောင်လေးတွေကလွယ်လွယ်လေးပဲတွေ့ရောမိန်းကလေးကူးမယ်ဘီနာမှာဖလျားဆိုရင်အပေါင်းဖလေရာကုန်တက်ဒီလို့တောင်းပြီးရေးပြလိုက်ရောကြားလားဒီကာကြီးခါခွေကားငယ်ကာကြီးတောင်းပြီးဖြစ်တတ်မယ်ထင်ပါတယ်
然后这样散断，给后边，给那边的迷宫里，当时没生产基本，然后那边的迷宫里是要关键，单的呼吸，帮了，单的呼吸帮了，喏，单的呼吸也帮了，打单好啊，当时要打一路快，喏。拿了多少？长片子，一路包嘛，一路包嘛，哪边呢？包了啊，滴滴，干活啊，啊，丢丢皮子呢？啊，你们，滴溜歪包嘛，滴溜歪包嘛，干嘛呢？滴溜歪包嘛，啊，皮呀了，把皮干了，啊，丢丢皮呀，哎，吃了烟了，面来是呀，毛巾是过来，裤裤身上没，到底是要身上啥？你妈哪有这样嘛的？他我是要我单路跑的，他打一路跑。打我这话，打我骗了我。后来了，哎，你跟男友打的再落榜，跟男老板骗的呀？你有你的呀？干你把他妈从大西给人家包了的，你俩骗你你的。打我别了没有？打我打的就包你来的，对不对？你超爷、孔爷，你也包来个老样的。啥个？后来了，打这打这句话，啥比较骗的？嘎机这样的一点没有一点当这样没一点有那不然毛肉但是这男人要包了你娘亲不老亚了三个三个的国家的业绩无所谓的没有不如因为来说超阿宝阔阿宝你娘亲不老了三个然后他没有但我包了一点三个阿亚比所以第六包了呢三个阿亚第六照片包哪里？三阿爷，三阿爷哪里啦？打算是要三阿爷来比较一下喽。现在咱们看回前面，平常都是旅游，原来是阿爷过来旅，路途给伢过了吧？骗吧，是阿都骗下来了，前面。打算是要你嘛？那老贵阿的是不是？六六六是阿年前面，第六包你阿的老爷阿的对不对？三阿，打算耶，现在白相三阿爷多难的，起码都要多久了呢？单个户。所以单的户，单的户，当片的，啊，片也把片干，啊，就录片干。你讲我生哪岁？你讲来不老片干嘞？生哪？他说伊超内哪内包内不老亚味嘞？实际，他说伊生哪片又不老他包来，里里他包来不？后来了没有？他说伊老内不亚下路亚，我们是要生产几包？然后那库地亚里面是要里面的，库内内哪内地多味瓜？库内内哪内包不老亚的？生内，生哪片又把他包来？包。好了哟，好比到当初旅游去，喏，现在当初我们有十几个亚的，里面东西包呢，空，在哪地方你嘛不老包忘的，我们包了些，我包不下多，旅游里去多去。好了了哟，那是哪地方？你嘛里面那点包呢，巧，在哪地方你嘛不老包忘的，我们包了了。好了了哟，然后你嘛那股亚话的话，然后你那股包面，你嘛在哪地方不老亚的，现在就哪来了哟？然后到我们有生产旅游。对不对？但是因为他们有哪来的钱买的？这是要实话的。大陆好多的嘛是压力比较大，追赶利益，他们是追赶利益不？啊，阿里妈的，明明你得呀，你这个老牛哟，明明你得呀，我这个拿去，看到呀？啊，别给那老母祝你到抱着裤腿走。你妈你太阳，你干嘛嘞？你太阳，包着裤子都脱掉了，太阳着白嘞，面对公的这个最年的第一的，大多人现在都生产几秒表，现在的嘛，最干的，他们是干的现在的嘞，现在六六里面太阳光，现在你讲我现在你太阳没？你讲我现在冬太阳没？大多人皮不老样嘞，啊？我是要跟人家激励改，喏，打算因咱们有十多没，两面点来了对吧？两面点来，比如就你，打算没有？都是俺美工人的枪机，把我这裤子一抬都露掉嘞，就你多出来这个龙疤嘞，俺都白扯呀，打算的嘛，最近有疤裂扯呀。你打算提追赶那边把列车那列车
ရမှာဒီတောက်တဲ့စုကံ၄တောက်ပုံလေးကိုပါလိုက်ထားလဲ၃တော့ဒီမှာလဲပါလိထဲ၃လိထဲပေါင်းကြည့်လိုက်ဘယ်လောက်ရလဲ၅ဟုတ်လားလေဒါဆိုရင်တောက်သမီးတို့ဟာဘာကုန်တက်တယ်လို့ထင်ပါတယ်နောက်တော့သမီးတို့ဒါလေးတော့ပြန်ရေးပေးကွာနော်အပြင်အတူတူပဲဆိုတဲ့အကြောင်းလေးဆရာပြန်ရေးပေးတာနေအပေါင်း၃၃အပေါင်း၄ဟုတ်လားလေအပြည့်ပါလဲအဲ့လိုပဲဒါဆိုရင်ဒီကောင်ကြီးဘာကုန်တက်တိလို့တားသမီးကိုထင်တယ်လေကနန်းလေးနှလုံးမဲပါတယ်ဆိုရယ်ဒီကောင်ကြီးဘာကုန်တက်တိဖလျာကုန်တက်တိပေါ့ဆရာပြောနားလဲလားနော်နားမလဲဆရာပြန်မေးလို့ရတယ်ဟုတ်ပြီဆရာဆက်သွားမယ်ဆရာဆက်သွားမယ်နောက်တော့ဆရာဒီပုံစံမှာဆိုရင်ထရီဂန်လေးပေးရတယ်နော်နောက်တော့လေးအောင်ပုံလေးပေးရတယ်အဝိုင်းလေးပေးရတယ်အဲ့ဒီထဲမှာတားသမီးကစိုင်းနေတဲ့ရကနန်းသုံးလုံးထည့်ဒါမဲ့ဆရာထည့်လိုက်တဲ့ကဏ္ဍကဒီတွိကံလေးမှာဝမ်းထည့်တယ်ဆိုရင်ဒီတွိကံလေးမှာလည်းဝမ်းထည့်ရဒီမှာတူးထည့်ရင်ဒီမှာတူးထည့်မယ်ကြောက်လိုက်ထည့်လို့မရတော့ဒါဆိုရင်ဆရာကလည်းရောဆရာလွယ်လွယ်လေးပဲဆရာတော့မှာเนาะဒါဆိုရင်ဆရာကပုံလေးဆွဲလိုက်မယ်တွိကံလေးရဲ့လေးတောင်လေးရဲ့အဝိုင်းလေးရဲ့အဲ့တော့เนาะဆရာကကဏ္ဍကြီးမတိုင်းလို့ရောဒီမှာဆရာကတစ်အစားသွင်းလိုက်မယ်ကွာဆရာကကဏ္ဍသေးလေးပဲဆရာတော့မယ်เนาะဒီမှာတော့ဂွင်းလေးခက်ပြလာပြီတွေ့ရနော်ဒီမှာဆရာနှစ်သုံးမယ်ဒီမှာဆရာသုံးလေးသုံးလိုက်မယ်တင်းနေနေပေါင်းလိုက်ဘယ်လောက်ရလဲသုံးဒီသုံးနဲ့ထပ်ပေါင်းမယ်ဘယ်လောက်ရလဲ6အဖြေက600ဟုတ်လားဗျာဆရာရဲ့ကဏ္ဍလေးကနေလို့ကဏ္ဍကြီးကင်နေတယ်ကြိုက်တယ်လို့ကင်ရမလားဆရာတင်းနေသုံးသားသမီးမ4 5 6သုံးလိုက်ရတယ်ကြိုက်တယ်လို့သုံးရမလား100ကျော်200ကျော်သုံးလိုက်ရကြိုက်တယ်လို့သုံးရမလားဒါဆိုရင်ဆရာနောက်ထပ်တစ်ခုဒီပုံစံလေးရောက်သွားပြီတွိကံရဲ့လေးတောင်ရဲ့နောက်တစ်ခုကအဝိုင်းဟုတ်လားလို့ရောဒါဆိုရင်ဆရာကိုကြည့်မယ်ဒီတွိကံကတော့ဘယ်လောက်ဖြစ်တာဝမ်းတော့ဒီမှာလည်းဆရာကိုဝမ်းမထည့်ရဒီမှာတွူးထည့်ရတယ်ဒီမှာဆရာကိုတွူးထည့်ဒီမှာတွူးထည့်ရတယ်ဒီမှာဆရာကိုတွူးထည့်ဟုတ်လားလို့ရောဘာပေါ်လဲဆိုရင်ငွေငါဆရာကတော့ဒါဒီနောက်ကိုဆရာကအရှင်းဆုံးပေါင်းမယ်ဒါဆိုရင်ဆရာကတစ်အပေါင်းနေနဲ့သုံးရပေါင်းလိုက်ရဘယ်လောက်ရလဲ9ဒါဆိုရင်အပြည့်ရဘယ်လောက်လဲ6ဟုတ်လားလေရောဒါဆိုရင်တာသမီးတို့ကအရှိအဝင်ကိုအရင်ပေါင်းပြီးတော့မှနောက်ကောင်နဲ့ပေါင်းလို့ရတဲ့အဖြေနဲ့နောက်ဝင်းကိုအရင်ပေါင်းပြီးတော့မှရှင်းရကောင်နဲ့ပေါင်းလို့ရတဲ့အဖြေနှစ်ခုကပါပဲလေအတူတူပဲဒါလိုတာသမီးကရေးပြရမယ်ဒီလိုပုံစံလေးလေးလေရောမတဲ့နဲ့တော့တဲ့နဲ့တော့အရှိမဘာကိုဝင်ခတ်တာလဲအရွှေကွင်းကိုဝင်ခတ်တာလေဒီအောင်ရတော့နောင်ကွင်းကိုဝင်ခတ်တာဟုတ်လားလို့ဒါဆိုဒီတကူကအဖေကအတူတူပဲလို့ပြောနေတာညမနော်ဒါဆိုရင်တောက်မျိုးမြေတိဂုံတက်တိကိုတွေ့မြင်ရသည်တဲ့ဘာဂုံတက်တိလို့ထင်တယ်လို့ပြောတောက်မျိုးဘို့ကိုစဉ်းစားရတော့ဆရာမဖြေပြီးတော့နော်ပြီးတော့အောက်လေးမှာဂွင်းလေးခတ်ပြီးတော့ဒီတော့အဖြေပြီးလိုက်ပေါ့အပေါင်းဘာဂုံတက်တိဆိုရမလားဒါဆိုရင်ဆရာတို့ကဒီနေ့အပေါင်းနဲ့ပတ်သက်ပြီးတော့ဆရာတို့ပြီးသွားပြီတောင်းတမျိုးနားလည်မယ်ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်